အားလုံးပဲမင်္ဂလာပါယူလေးဦး channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့တော့ယူရိုစိတ်ကြိုက်ပြင်ဆင်လာတဲ့ kimchi ထမင်းကြော်လုပ်သွားပါမယ်ပါဝင်ပစ္စည်းတွေကတော့အခုမြင်ရတဲ့အတိုင်းပါပဲမမီလိုက်ဘူးဆိုလို့ရှိရင်တော့ screenshot ရိုက်ထားလိုက်ပါဒါကတော့ယူရိုဒီနေ့ kimchi ထမင်းကြော်ရဲ့အဓိကလက်နက်ဖြစ်တဲ့ mayonnaise ကိုထမင်းနဲ့အရင်ထည့်နေလိုက်ပါမယ်ဒီလိုနေလိုက်တာထမင်းကိုအီအီစိမ့်စိမ့်လေးဖြစ်သွားစေပါတယ်ပြီးရင်ထမင်းကြော်ရထဲမှာပါဝင်ပစ္စည်းတွေဖြစ်တဲ့ချက်သွန်ဖြူငရုတ်သီး kimchi ဝတ်သားစားတာတွေကိုတိတိပပစီအကုန်လုံးလေးလိုက်ပါမယ်ဒီနေ့ဝတ်သားကအစီနေနေများတော့အိုးပူပေးပြီးတော့ဝက်စီထုတ်ပြီးတော့ပဲဓမင်းကိုကြော်လိုက်ပါတော့မယ်ဝက်စီပလေးတွေကျုံသွားပြီဆိုလို့ရှိရင်တော့ဖယ်ထုတ်လိုက်ပါမယ်စီကိုလည်းတက်ဖယ်ထားလိုက်ပါမယ်အိုးမှာအကတ်ကျန်နေတဲ့စီနေနေလေးနဲ့ပဲချက်သွန်ဖြူထည့်မယ်ပြီးရင်ဝတ်သားထည့်မယ်ဝတ်သားလေးတွေအရောင်ပြောင်းလာတဲ့အထိအောင်မွေပေးမယ်အသားတွေအရောင်ပြောင်းလာပြီဆိုရင်တော့ kimchi ထည့်လို့ရပါပြီ။ငရုတ်သီးချိုက်တဲ့လူကတော့ငရုတ်သီးပါတစ်ခါထည့်လိုက်ပါ။အရောင်နဲ့အရသာအတွက်ပဲငါးပြရဲ့အချီထည့်မယ်။ပြီးရင်ခုနက mayonnaise နဲ့နေထားတဲ့ထမင်းထည့်လိုက်ပါမယ်။မင်းနေမူလို့နှံသွားပြီဆိုရင်တောင်းတောင်းကပ်ပြီးတော့ကျုပ်တစ်လုံးဖောက်ထည့်လိုက်မယ်။ကျုပ်နေနဲ့ခဲဝိုင်းထမင်းနဲ့တစ်ခါတည်းအကုန်ရုံမွေးလိုက်မယ်။အရသာနည်းနည်းလေးတိုးအောင်စားထည့်တယ်။အဆုံးသတ်အနေနဲ့နှမ်းစီမွေးထည့်မွေးပြီးမြှုပ်ပေးလိုက်လို့ရပါပြီ။ကြော်ပေါ်မှာရင်းကြီးလေးတွေနှမ်းလေးတွေဖြူပြီးတော့အလားဆင်လိုက်ပါတယ်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ် channel subscribe မလုပ်သေးရင်လည်း subscribe လုပ်ပေးခဲ့ကြပါဦးနော်